ဘဝမှာရှင်းဝက်ပြီးအသုံးပြုခဲ့တဲ့အလွန်ထူးဆန်းပြီးအလွန်အကျိုးရှိတဲ့ရှင်းဝက်ရည်ရာလေးအကြောင်းဒီနေ့ညရည်ရာလက်ဆောင်လေးပြောပြမှာဖြစ်ပါတယ်เนาะကျွန်တော်တို့တွေအားလုံးဟာလူများတဲ့တားခြင်းနဲ့လူများတဲ့အောင်မြင်ခြင်းနဲ့ပြီးတော့စီးပွားတက်ခြင်းနဲ့ပေါ့เนาะစီးပွားတက်ခြင်းနဲ့အဲ့တော့စီးပွားတက်ရင်စီးပွားတက်အောင်စီးပွားထောင်းတက်တယ်ဆိုတာရှိတယ်။အာနော်ဘယ်တင်တော့အဲ့ကောင်တွေကဘလူပါလူတိုင်းကစီးပွားထောင်းတက်ခြင်းကြရတယ်။စီးပွားထောင်းတက်ခြင်းကြရတယ်ပေါ့နော်။ထောင်းတက်ခြင်းကြရတယ်။နောက်တစ်ခုကမြန်မာစကားမှာပြောတာပြောလိပြောတာတခုရှိတယ်။ငကားမှန်းသိအောင်အမောက်ထောင်းပြရမယ်နော်။ငကားမှန်းသိအောင်အမောက်ထောင်းပြရမယ်။အဲ့တော့ကျွန်တော်တို့ဆွေမျိုးပဲဖြစ်ဖြစ်မိတ်ဆွေပဲဖြစ်ဖြစ်အဲ့ဒီကလေးတွေမှာစနေသားသမီးတရားရောက်ရှိလာပြီဆိုရင်စနေသားသမီးတရားရှိလာပြီဆိုရင်အခုစီရင်လေးကလုပ်လို့ရတယ်အဲ့တော့အဓိကတော့ကိုစည်းဘွားတက်ခြင်းကိုထင်ပေါ်ကြော်ကြားခြင်းကိုထွန်းထွန်းပေါက်ပေါက်ဖြစ်ခြင်းစည်းဘွားထောင်းတက်ခြင်းကိုပန်းဝင်းရင်ကိုဆွေမျိုးကိုအထက်ကကလေးအငယ်တရားစနေသားသမီးတယောက်ကိုအုတ်ထုတ်လက်ဆောင်ဝယ်ပေးရပါတယ်အုတ်ထုတ်လက်ဆောင်ဝယ်ပေးရတယ်ပေါ့နော်အုတ်ထုတ်လက်ဆောင်ဝယ်ပေးရတယ်အဲ့တော့အဲ့အုတ်ထုတ်ဆောင်ရတဲ့ကလေးကလည်းအလွန်ကျမ်းမာချမ်းသာစေအုတ်ထုတ်လက်ဆောင်ဝယ်ပေးတဲ့လူကြီးကလည်းစနေသားသမီးကိုအုတ်ထုတ်လှူပေးလိုက်တဲ့အကြောင်းကြောင့်စနေသားသမီးကိုအုတ်ထုတ်လှူပေးလိုက်တဲ့အကြောင်းကြောင့်သူကအမောက်ထောင်သွားတယ်သူပေါ့နော်ခေါင်းမှာအုတ်ထုတ်လှူတယ်အမောက်ထောင်သွားတယ်အဲ့လိုထောင်သွားလိုက်တဲ့သူစီးပွားနေတဲ့ထောင်တက်သွားတယ်အခက်ခဲကြီးအားလုံးလွတ်သွားတယ်အလွန်ထူးခြားရှိတယ်အဲ့တော့ကို့မှာကျွန်တော်တခါဘယ်နေတွက်နေရပေါ့နော်ဘယ်သိရောက်ဘယ်ဟာဘာညာပြောနေကြတဲ့ကျွန်တော်စီးပွားအရင်တက်ချင်တာပဲစီးပွားထောင်တက်သွားတယ်ဆိုတော့ဒီနေ့မျိုးဖြစ်ကိမရှိဘူးလားမင်းနမိတ်ကောင်းသွားပြီခမရအနီနာမှာစနေကလေးတယောက်ရှာလိုက်ပါဘူးကို့မျိုးထဲမှာမရှိဘူးဆိုတော့အင်းကိုမျိုးရမရှိဘူးတော့ကိုအတိမိတ်ဆွေပေါ့တငယ်ချင်းအရင်ချာတဲ့ကလေးရှာပေါ့နော်အုတ်ထုတ်ကလေးဝယ်ပေးလိုက်တယ်အဲ့ဒါအုတ်ထုတ်ကလေးနီးစားတဲ့ကလေးကိုတယောက်ဝယ်ပေးဒါပေမဲ့စနေကလေးကိုရှာပေးမိန်ကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်အသက်10နှစ်မကျော်သေးတဲ့ကလေးအသက်10နှစ်မကျော်သေးတဲ့ကလေးပေါ့နော်ငွေကင်းစားစင်လအတွင်းမှာပေးအလင်းအမြန်စွမ်းတယ်အားကြောင့်မလို့ကျွန်တော်တို့ဒီတစ်ခါတည်းမှာဟိုကလေးနာမည်ပေးပြီးပါပေးရတော့စနေဥဇာတာရန်ကောင်းတယ်ဆိုရင်အုတ်ထုတ်ကလေးလုံးလက်ဆောင်ပေးလိုက်တယ်။ရတဲ့ကလေးကလည်းရတဲ့ကလေးကလည်းအလွန်ကြိုးထူးတယ်။ဟာပြီးနေရတဲ့သူကလည်းစီးပွားထောင်တယ်။အဲ့တော့မလွယ်ဘူးလားဆိုတော့လွယ်တယ်။အဘမင်းသိင်ကမှားသွားတယ်။ဂမ်ဘီယာမှာဘိုင်းရမများစေနဲ့တဲ့။လွယ်လွယ်ကူကူအားထုတ်ပြီးတော့မလွယ်ကူလုပ်ပြီးတော့အကျိုးထူးပါစေတဲ့။အဲ့ဒါကြောင့်မလို့ကဲဗျာသာသမီတွေကစနေအကြီးဆိုလဲရပါလေဗျာ။ဆွေမျိုးတွေကစနေဆိုလဲရတယ်ဗျာမိတ်ဆွေတွေကစနေဆိုလဲရတယ်ဗျာသားစနေသားလေးစနေဆိုလဲရတယ်သမီးလေးစနေဆိုလဲရတယ်သို့တော့နံပါတ်1ကစင်လမကြော်ခင်မွေးကင်းစားကလေးကိုပေးရင်လှင်လင်းမြန်မြန်ကြိုးထူးတယ်စင်နှစ်အတွင်းကကလေးကိုအသက်10နှစ်မပြည့်သေးတဲ့ကလေးတီပေးလို့ရတယ်အသက်10နှစ်မပြည့်သေးတဲ့ကလေးကိုပေးရင်လည်းလှင်လင်းမြန်မြန်ကြိုးထူးတယ်ဒါပေမဲ့စင်လအတွင်းပေးတဲ့ကလေးကတော့အလွန်တိတာချက်ချင်းလက်တွေပွဲတွေလျှို့ဝှက်ပြီးသုံးခဲ့တာဘာမှလည်းပြောမပြောဘယ်ရလဲဆိုတော့ကျွန်တော်ဟိုးလုံခဲ့တဲ့2000 2001 2002ခုနှစ်လောက်ကပရိစိတ်နေနေကြီးခဲ့တဲ့ဖွေတယောက်ကပရိဘုရားမှာပရိစိတ်နေတွေ့ရင်တဲ့လူလေးတဲ့လောကမှာတဲ့ငကားမန်းသိအောင်အမောက်ကလေးထောင်ပေးရတယ်အဲ့ဒါဘာလို့ออกมาလဲပါအော်ငကားမန်းဆိုတာစနေဆိုတာငကားပဲပါတယ်အမောက်ထောင်လဲဆိုတော့အုတ်ထုတ်ဝယ်ပေးလိုက်တာမင်းစနေသားသမီးတယောက်ကိုနော်စနေသားသမီးတယောက်ကိုအုတ်ထုတ်လုံးဝယ်ပေးလိုက်တယ်။အဲ့ဒါကျွန်တော်အဲ့လိုနဲ့ပြန်လာရင်ဒီမှာကျွန်တော်စီကိုကလေးနံပါတ်ပေးလေးလာအပ်တယ်။စနေသားလေး။အဲ့ဒါကျွန်တော်သူ့ကိုအုတ်ထုတ်ကလေးတစ်လုံးဝယ်ပေးလိုက်တယ်။ဝင်းကင်းသားကလေးရှိဆောင်တဲ့အုတ်ထုတ်ကလေး။အုတ်ထုတ်ကလေးဝယ်ပြီးတဲ့အချိန်မှာကျွန်တော်ပြည်မြို့ရှူတကားဘက်မှာပြီးနေဟောရဆိုတာ။ဟုတ်နော်။ရှူတကားဘက်မှာပြီးနေဟောရဆိုတာတကယ်ကြောင်ကြပါတယ်။အဲ့ဒီမှာရှိတဲ့နေရာကိုအဲ့အုတ်ထုတ်ဝယ်ပေးပြီးတော့ခုနှစ်ရက်တည်းမှာအုံအုံကြွကြွကိုဖြစ်တာ။လူဝေသားစီကားတာပေါ့နော်။အဲ့ကလေးလို့လေကျွန်တော်ငါ့ကိုအကျိုးပြုတဲ့ခရီးပဲဆိုပြီးနှစ်စင်နဲ့အမြ၁၀နှစ်ပြည့်တဲ့တိုင်အောင်အုတ်ထုတ်ခရီးလက်ဆောင်ပေးပြတယ်ခရီးလေးရတယ်အလွန်ချက်ချတယ်အလွန်လှည့်မြန်တယ်ပေါ့နော်အ
အဲ့တော့မြေသွပင်ဆိုစီဗျာကျွန်တော်လျှို့ဝှက်ချက်ဒါမှမဟုတ်တကယ်ဆွမ်းနဲ့အဖိုးတန်လုံးနဲ့တကယ်လျှို့ဝှက်ရည်ရအောင်ကျွန်တော်ညာလက်ဆောင်ပေးတာနော်ကိုနီနာမှာကိုမိတ်ဆွေတွေထဲမှာကိုရဲ့နော်တငယ်ချင်းတွေထဲမှာစနေသားသမီးရှိတယ်ဆိုရင်တစိမ့်ဖြစ်ဖြစ်ဆွေမျိုးဖြစ်ဖြစ်ရှိရယ်ဆိုရင်မသိရသူပဲဖြစ်ဖြစ်စနေဆိုတာသိကြရယ်ဆိုရင်ပို့ထုတ်ကလေးတစ်လုံးဝယ်ပေးကြလိုက်ပါမိတ်ဆွေတို့ရဲ့စီဝါရေးလုပ်ငန်းတွေဟာနဂါမန်းသိအောင်အမောက်ထောင်ပြီးတော့ဟိုးဟိုးကြောထောင်းတက်လာတဲ့အခွင့်အလမ်းတွေပေါ်လာပါလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ညရေရလက်ဆောင်စကားအဖြစ်ပါလိုက်ရပါတယ်နော်ကဲမိတ်ဆွေများလည်းကျင့်တတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်ကိုလည်းပဲဒီရေရကိုဆောင်ရွက်ပြီးတော့အကျိုးတူရှိကြပါစေလို့လည်းပဲဆန္ဒပြုပါတယ်လို့နော်တကယ်အကျိုးတူဖြစ်ပါစေအကျိုးတူရှိပါစေလို့လည်းဆန္ဒပြုတယ်ဆန္ဒပြုတယ်နောက်ပြတကယ်လည်းအောင်မြင်တဲ့နော်တကယ်လည်းအောင်မြင်တဲ့ရေရဖြစ်ပါစေလို့သစ္စာပြုပါတယ်အဲ့တော့အာကလေးမြန်အုတ်ထုတ်ရေးပေးလိုက်ဘာဖြစ်သွားမလဲအုတ်ထုတ်ပြီးရတဲ့ကလေးရမြန်တစ်ခုခိုက်သွားမလားလုံးဝမခိုက်ကြအောင်ကျွန်တော်နှစ်ရှည်လာမြန်နော်စီရင်ပြီးတော့ဆောင်ရွက်ပြီးတော့ဖြစ်ထွန်းတာပါဒါကြောင့်မလို့ယုံယုံကြည်ကြည်စေတနာတရားကောင်းကောင်းနဲ့အုတ်ထုတ်ကောင်းကောင်းလေးလက်ဆောင်ပေးပြီးတော့စီငကားမှန်သိအောင်အမောက်ထောင်ရင်စီးပွားထောင်တက်ကြပါစေလို့ဆုတောင်းမြတ်တာပို့သားရင်းနဲ့ဒီနေ့ညကျေရလက်ဆောင် live အစီအစဉ်လေးကိုဒီမှာဒီကုန်းကမ္ဘာအဆုံးသတ်ပါလေเนาะကဲဘေးရင်မင်းမြန်းကျင်လို့ပါဆိုတဲ့အဲ့ဒါဒီအနေနဲ့တော့39965113409ကိုဆက်သွယ်ပါပရိကိစ္စအတွက်ဟောသဏ္ဍာန်ကိစ္စအတွက်ကလင်းနံပါတ်ပေးကိစ္စအတွက်တရားတော့39965953903လေးတယ်လီဖုန်းနံပါတ်ကိုမနေ့7ရက်နေ့ညနေ4:00နာရီအတွင်းဆက်သွယ်ကြပါလို့เนาะ